အားလုံးပဲမင်္ဂလာပါရှင်အခုတစ်ခေါက်မှာတော့မမြင်ကအချင်သီးလေးတစ်မျိုးဖြစ်တဲ့ပန်းလိမ်မော်ခေါ်ပြားသက်မယာကိုရောင်းပေးပါမယ်ရှင်ဒါကမမြင်တို့အခုမန္တလေးတိုင်းမှာရှိတဲ့အပူပိုင်းဒေသမှာတည်နေတဲ့အပင်မှာเนาะအသိမသိမှကြောက်နေသူတွေအတွက်ပြပေးတာပါရှင်ဒီလိုအပူပိုင်းဒေသမှာတော့ဒီလောက်ကိုထုတ်ခဲနေအောင်သိပါရဲ့เนาะတပင်လုံးကိုလည်းကြည့်ပါဦးအရွက်နဲ့အသီးနဲ့တွေမမျှအောင်เนาะတပင်လုံးကိုသိပါတယ်အချင်းသီးမျိုးလေးပါသွေးတိုးသမားတွေအတွက်လည်းတောက်လို့ရပါတယ်တုတ်စားမလားတောက်စားမလားအမျိုးမျိုးလို့တောက်လို့ရတယ်เนาะအချင်းသီးဖြစ်တဲ့အတွက်မမေစီမမယူနေဆိုလို့ရှိရင်တော့ Viber နံပါတ်3996895833ကိုဆက်သွယ်มาယူလို့ရပါတယ်ရှင်မမေကမန်းလေးရဖြစ်တဲ့အတွက်ကြောင့်မန်းလေးအိမ်ရငွေချေရပြီးတော့အနေဝင်းများကတော့ငွေကျူလေးရပါတယ်ရှင်အခုနေမှလို့ရှိရင်လည်းအတိပအပင်လေးတွေရပါမယ်နော်အတိမတိမှစိတ်ပူနေတဲ့သူအတွက်ပြိုးအိတ်ထဲမှာလည်းအတိပအပင်လေးကိုရပါမယ်ဒါကတော့မမင်းတို့လက်ရှိအပူပိုင်းမှာဒီလိုမျိုးသိတဲ့ဆိုတာမမင်းကဗီဒီယိုနဲ့တကွအပြပေးတာပါအားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်